အားလုံးပဲမင်္ဂလာပါဗျာကျွန်တော် MMSC Entertainment Channel လေးမှာပြန်လည်ကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့ကျွန်တော်တင်ဆက်ဖော်ပြပေးနေကြဖြစ်တဲ့ဖယားစုပန်ကလေးရအပိုင်း6ကိုတော့ထပ်မံ၍ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာယောက်ျားသားတဦးအနေနဲ့မိမိမွေးရမည်ဇာတိမည်ကိုကာကွယ်ရန်အတွက်အသက်ဆုံးရေးတိုက်ပွဲဝင်နိုင်သည်သူဒီမဟုတ်တိုင်းသဘာတွင်တရှိုးတယောက်ဖြင့်တွားရောက်နေထိုင်ကတိုင်းပြည်ဤကျေးဇူးကိုဆန့်နိုင်တော့လဲကလျာတို့မိမသားတွေဖို့မှာတော့ကိုမည်ကိုရေးကိုကာကွယ်ရန်ကျေးဇူးဆိုင်ရန်အတွက်တိုက်ပွဲဝင်လို့မရသူမတို့ရွေးချယ်ရမယ်တခုသေးသောနီလန်မှာတိုင်းပြည်ရခြားသို့လက်ဆောင်ပန်းတော်အနေဖြင့်ဆက်တာခံဖို့ပဲရှိပါတယ်လက်ဆောင်ပန်းတော်အနေနဲ့စက်တခံရသည့်ထောင်မိဖုရားငယ်တပါးကြီးအဆောင်ရောင်တို့ဖြင့်ခံစားနေရသည်ဒီသာလျှင်အ ਨੇ ဆုံးတော့အသက်ကိုစတိကတိုက်ပွဲဝင်ရသည်ထက်တော့တာပါသည်သည်ဟုဆိုခြင်းဆိုကြမည်ကလေးရအတွက်တော့အခုလိုမိတကွဲဖတကွဲနှင့်ကိုရွယ်ကိုရမဟုတ်သည့်နေရာတွင်ညှိုးငယ်စွာနေထိုင်ရခြင်းထက်တိုင်းပြည်အတွက်တိုက်ပွဲဝင်ကအသက်ဆုံးလိုက်ရခြင်းကပို၍မုံမြတ်သည်ဟုယူဆမိပါသည်အခုတော့ပေချိန်ပေကာလကိုရောက်မှပြန်လာပါရမည်ကိုမသိနိုင်သောခီးစဉ်တွင်သူမအားရင်အုပ်မကွာဆောင်ချောက်ကလူလီသေးမရှိဖြည့်စည်းပေးခဲ့သောမိဘနှစ်ပါးနှင့်ငယ်စဉ်တောင်ကြီးကလေးဘွားထဲမှအတူတူကြီးပြင်းလာရသည့်နန်းတွင်သူလေးများကိုလွန်ဆွနေရတော့ပြီ။ဟိုဟိုဒီဒီပြေးလွန်းစော်ကားနေတတ်သည့်မောင်လေးဖရအုံကောင်းကိုလည်းလွန်ရအောင်မည်နောက်ပြီးတော့ကလျာဘောအရာရာနားလေတီးခံပြီးတဲ့ဒီအကိုယုံခန်းကိုလည်းကလျာလွန်းဆွနေရတော့မယ်ဖြစ်ပါတယ်။လန်ယူဝမ်းဤအရှိမာတော့ကလျာကိုခေါ်ဆောင်သွားတော့မီရဲနာစင်ပြောင်ကြီးပါဝင်ကလျာနဲ့အတူဆက်သခံရတော့မီဖြစ်သောလက်ဆောင်ပန်းသားများအယိုးရအပြိုတော်များအားလုံးကအစင်းသင့်ဖြစ်လို့နေလိမ့်ပြီ။တိတ်ပြီးအချိန်မလင်းခင်သူမတို့အားလုံးအယိုးရကနေထွက်ခွာကြရတော့မီဖြစ်၍ကလျာကတုန်ခုံဖော့ဖះနဲ့ဆွန်နမဲဖះတို့ဤပေါင်ပေါ်တို့လက်ဥတင်ရှခိုးကတော်ဤတုန်ခုံဖော့ဖះကိုစိတ်နာနေလာသမီတော်တုန်ခုံဖော့ဖះကခါတိုင်းလိုဖရာစုပန်ကလျာဟုမခေါ်ဘဲသမီတော်ဟုခေါ်ဆိုပါသည်တုန်ခုံဖော့ဖះဤပုံမှန်သဏ္ဍာန်မှာရှင်ပြင်းတပားအနေနဲ့သာယာစမန်ကိုချီထားရတော်လဲဝန်းရဲပူဆွေးနေသည်ဟန်ကတိတိတတာပေါ်လွင်လွန်းလာနေပါသည်အင်းရှိမင်းသားဖရာအုံတန်းကိုတစားကန်ဖြင့်ဆက်တရာစဉ်တုန်းကယောက်ျားသားတဦးဖြစ်သည့်အုံတန်းအတွက်တိတ်ပြီးစိတ်ပူဟန်မရှိခဲ့သောဖခင်ဖြစ်သူသည်တဦးသည်သောသမီးတော်ဖြစ်သည့်ကလျာအလှယ်မှာတော့တိတ်ပြီးစိတ်ချဟန်မတူကြီးဒီလိုလဲမတွေးပါနဲ့တုန်ခုံပေါ့ဗျာကလျာအရာရာကိုနားလဲသဘောပေါက်ပြီးတိုင်းပြည်အတွက်အကောင်းဆုံးကျေးဇူးပြုမှာဖြစ်လို့ဆိုရင်ကြောင်းကြမရှိပဲသာစံစားတော်မူပါကလျာကတုန်ခုံဖို့ဖရာကြီးလက်ဆောင်ကိုတင်းကြပ်စွာဆုပ်ကိုင်ရင်ပြောလိုက်ခြင်းပဲဖြစ်ပါတယ်သူမကြီးရင်ထဲပင်ဘလောင်ဝင်ဆူပြီးဝန်းနေနေပါစေသူမအတွက်နဲ့တိုက်ဒီတိုင်းပြည်မှာတစုံတယောက်ကိုမှနောက်ဆံမတင်းစေလိုသောစံဓာဖြစ်ပါတယ်မိမဲသမီးတော်လေးကိုမေဖရာယုံကြည်ပါတယ်ကွယ်ဟုံစာကိုရောက်ရင်သာဒီမှာတုန်းကလို့ကလေးမဆန်နဲ့ဘရင်တော်ရှင်မေဒီယာကြီးကိုလည်းကောင်းကောင်းအလုပ်ကျွေးပြုရမယ်နားလေလာသမီးတော်မေဖုရားကကြားထဲမှာဝင်ရောက်ခါကြားနေပြန်၏မေဖုရားအနေနဲ့လက်ထက်မင်္ဂလာဆင်မြင်ပြီးချိန်၌သူမကျင့်သုံးရမည့်မေယာဝတ္တရားတို့အပြင်ဘရင်တော်မေဒီယာကြီးသဘောကျစေရန်ပြုစုခန့်စားရမည့်နီလန်ပေါင်းများစွာတို့ကိုတားမိနှုတ်ဦးတဲ့ရှိချိန်တွင်တိတ်ဆိတ်မှာကြားပြီးသွားပြီပဲဖြစ်ပါတယ်သို့တော့သူမကိုကြည်ရသည်မှာအခုချိန်ထိရတဲ့အေးပုံမပေါ်သေးကြီးသူရတွင်စွန်တမဲမိဖုရားကတုန်ခုံဖို့ဖုရားကဲ့သို့ကလျာအတွက်စိုးရင်ပူပန်နေသည်ထက်ဘရင်တော်မေတ္တရာကြီးကကလျာအားသဘောမကျခဲ့ဘူးဆိုလျင်နှစ်နိုင်ငံချစ်ကြည်ရေးအားထိပါလာမည်ကိုပို၍စိုးရင်နေဟန်ရှိပါတယ်။လန်ယူဝမ်းရှိသူကလျာရောက်သည့်နှင့်တကွအတူတကွလိုက်ပါမည်မင်းမူတန်းများအားလုံးကမြေပြင်ပေါ်တွင်ပြပြဝုံအောင်ဝတ်တော်ရင်သူမကိုရှ िख ိုးလိုက်ကြ၏။ဖမားဘရင်ဤမိဖုရားအလောင်းလျာတဦးနေဖြင့်ခံစားရသောအခွင့်အရေးတို့ပင်ဖြစ်ပါれပမာတို့ဤထုံလန်းစင်လာရသူတို့အားလုံးကကလျာမော်ဖူးစေဟုအမိန့်ရှိမှပဲကလျာကိုမော်ဖူးရမှာပဲဖြစ်ပါれကလျာသည်သူမအားရှိခိုးနေသူအားအားလုံးကိုလန်ယူဝမ်းရှိတွင်ထားရစ်ခဲ့ကနန်းတွင်ဥယျင်တော်စီတို့အပြေးတစ်ပိုင်းလေးထွက်လာခဲ့မိပါသည်အကြောင်းမှာတော့အမှန်တကယ်တမ်းဝင်ခံရလျင်မျိုးသားသမီးဘဝမှာဘရင်သမီးတော်ဘဝသို့ယုံကြည်ရောက်ရှိခဲ့ရသည့်ကလျာသည်စွန်နမဲဖျားဤချုပ်ချယ်မှုတွေကြားနန်ခွန်စီအယိုးတရားရဲ့ထီးနန်းဒလီတွေကြားတွင်အချင်းသားတယောက်ကဲ့သို့ပိတ်မိနေခဲ့သည်မှာကြာမြင့်ခဲ့ပြီပဲဖြစ်လေသည်ဒီလိုမွန်ကျက်ပိတ်လောင်နေရသည့်ဘဝမှာသူမကိုကယ်ထုတ်ခဲ့သည်မှာအကိုယုံခံပဲဖြစ်ပါတယ်
အကိုယုံခန်းရှိသူရောက်လျင်သူမသည်အရက်သူတယောက်ဖြစ်သွားခဲ့သလိုပင်အကိုယုံခန်းဘက်ကလည်းသူမနှင့်နှစ်ဦးတည်းတွေ့ဆုံရသည့်အချိန်မျိုးမှာ၄ဆိုရင်သူမကိုမင်းသမီးတစ်ပါးကဲ့သို့မဟုတ်ပဲညီမတယောက်ကဲ့သို့ပင်အရာရာကိုတီးခံနားလည်ပေးမည်ကလျာရင်ဖွင့်သည်များကိုနားထောင်ပေးမည်ဖြစ်ပါတယ်။ဥယျံတော်တွင်ရှိရေတကွန်ငယ်လေး၏နဘေးမှာတော့အကိုယုံခန်းသည်ပြိုးပင်ပေါက်ပင်လေးများကိုမြေတူးစွာထဲ့ကတယုတ္တိယစိုက်ပျိုးလျက်ရှိပါတယ်။ညရာသည်ကိုဝင်ရောက်နေပြီးဖြစ်သောကြောင့်တောပန်းရောင်စုံကလေးများကနေရာအနှံ့များတွင်ပေါက်ရောက်နေကြပါတယ်။ယခင်ဥယျံမှုများလက်ထက်ကနန်းတွင်သူများနှစ်သက်သည့်အဖိုးတန်ပန်းတို့ကိုသာအဓိကစိုက်ပျိုးပြီးအလေးချပေါက်ရောက်သည့်ဒီလိုတောပန်းလေးများကိုတော့ပေါင်းတင်ပြစ်လေးရှိတော့လေအကိုယုံခန်းကတော့ထိုးသွမဟုတ်တံပိုးမရှိအနံ့မရှိသည့်အလေးချပန်းကလေးပင်မှပင်ဖြစ်ပါစေဂီယူတဆိုင်စိုက်ပျိုးမွေးမြူသည်ထို့ကြောင့်အကိုယုံခန်းတာဝန်ယူထားသည့်ကာလအတွင်းတွင်ဥယျံတော်တစ်ခုလုံးသည်ရောင်စုံပန်းတို့ဖူးပွင့်ကတမျိုးတမီအမြင်ကိုစမ်းသစ်စေလေသည်အကိုကလျာကိုပြောဆန်စရာဘာမှမရှိတော့ဘူးလားဟွန်းကလျာဒီအချိန်ကညီမစင်ပေါ်မှာရှိနေရမယ့်အချိန်မဟုတ်ဘူးလားညီမလေးဒီကိုဘလို့လို့ရောက်လာလဲအကိုယုံခန်းကမပြောမဆိုနဲ့အနောက်ကရောက်လာသည့်သူမကိုမြင်သောအခါအံ့ဩသွားဟန်ရှိပါသည်ဘေးအနောက်မင်းတရားကြီးနှင့်လက်ထရမီဆိုသည့်သတင်းကိုကြားကြားပြီးချိန်တည်းကကလျာသည်အယူမလေးတယောက်ပေါ်မှာစောက်တီရမရပြေးလွှားရင်းအကိုယုံခန်း၏ရှေ့တွင်ရှိုက်ကြီးတငယ်ငိုကြွေးခဲ့ပူပြီးပဲဖြစ်ပါတယ်အကိုယုံခန်းကတော့စိတ်လှုပ်ရှားရင်းမရှိပဲမူကျွေးနေသည့်ကလျာကိုသာစိတ်မကောင်းဟန်ဖြင့်ကြည်ရင်တပြင်းချလိုက်ပါသည်။အော်ညီမရဲ့အကိုဒီအရေးတွေကိုကြုံမြင်ပြီးသားပါဟုပြောလေသည်။အမှန်တကယ်ဆိုရင်အကိုယုံခန်းတယောက်အံ့ဩမှန်တတ်သွားပြီ။ဟာဒီလိုကတော့မတရားဘူး။ဘယ်ဖြစ်သင့်မလဲ။စသဖြင့်ပြောလာလိမ့်မည်ဟုကလျာထွေးတင်ထားတော့လေအကိုယုံခန်းကတော့ထင်မှန်မထားလောက်အောင်ပင်တည်ငြိမ်လွန်းနေခဲ့ပါတယ်။အဝေးတနေရာရာကိုထွက်သွားရအောင်ပါဟုမယူးရဲဆန်စွာပြောနေသောကလျာကိုအကိုကစူပူခဲ့သည်ဘာလို့ဒီလောက်တက်တီနေနေရလဲကလျာညီမလေးဟာဆင်းရဲလူမျိုးမဟုတ်ဘူးလားညီမလေးအပေါ်မှာမျှော်လင့်ချက်တွေအများကြီးထားနေတဲ့ပြည်သူတွေကိုညီမလေးထည့်စင်စားရမယ်လေထို့သောပြောဆိုရင်ကလျာအားအဆောင်တော်ရဲ့ထီလိုက်ပို့လိုက်သည်တကယ်လို့သာအကိုယုံခန်းကသာသဘောတူခဲ့မယ်ဆိုလျင်အကိုနှင့်အတူဟိုးအဝေးကြီးတို့ကလျာထွက်ပြေးသွားမိမည်ဟုထင်မြင်မိပါတယ်မြန်မြန်သွားတော့လေကလေးဟာဟိုမှာအားလုံးကညီမလေးကိုစောင့်နေကြတော့ပြီအကိုယုံခန်းကထတ်တရားပင်လေးဤခြေရင်းတွင်မြေဆွေးကိုခပ်ဖွားဖွားအုပ်လိုက်ရင်ပြောသည်အကိုယုံခန်း၏လက်စွမ်းလက်စကြောင့်တိတ်မကြခင်ချိန်များတွင်မှပဲထတ်တရားပန်းတို့ကအဆုတ်လိုက်အခိုင်လိုက်ပွင့်လာကြပေတော့မည်သွားမှာပါအကိုကလေးဟာသွားမှာပါဒါပေမဲ့မသွားခင်လေအကိုစီကစကားတခွန်းတော့ကလေးဟာကြားကျင်သေးတယ်ကောင်းပြီကလေးဟာညီမလေးဟိုရောက်တာနဲ့အဆအဆရရကူးဆိုင်ပါဒီမာနေတော့ကလို့အကိုကဘေးနားမှာရှိနေမှာမဟုတ်တော့ဘူးဆိုတော့ကလေးဆံမနေနဲ့အကိုဒါပဲပြောချင်းချင်းလေဟုတ်လားတခြားပြောစရာမရှိတော့ဘူးအကိုယုံခန်းဟုတ်ရဲ့လားအကိုကကလေးရဲ့အမေကိုပြန်လဲဖြေးချခြင်းမရှိပဲထတ်တရားပင်လေးကိုသာတယူတရားစိုက်ပြိုးနေလေဤကောင်းပြီအကိုဒါဆိုကလေးရသွားတော့မယ်ကလေးရလေးအကိုနဲ့ပြန်ဆုံဖို့ရဘယ်တော့မှစုမတောင်းဘူးတိလားနှွေးထွေးကျင်တာတက်လိမ့်မည်ဟုသူမထင်ခဲ့မိသောအကိုယုံခန်း၏နှလုံးသားသည်လွန်စွာမှသွေးအေးကမာကျော်လွန်လာသည်ကလျာသည်သူမအားကြောပေးထားသည့်အကိုယုံခန်း၏နောက်ကွယ်မှခြာကနေပြေးထွက်ခဲ့၏တွန်ခွံဖို့ဖျားကိုနှုတ်ဆက်စင်ကပင်မကြခဲ့ပဲနဲ့သူ့ရှေ့ရောက်မှပိုးပိုးပေါက်ပေါက်ကြလာသည့်မျက်ရည်တို့ကိုအကိုယုံခန်းဟာပေးမြင်မြင်စီခြင်းတော့ပင်တိတ်ကောင်းနေတိတ်ကောင်းနေဘင်းတော်တိတ်ကောင်းနေပထမငါချစ်တဲ့အတိုင်းပြည်ကိုလူယူတယ်ဒုတိယငါချစ်တဲ့မိသားစုကိုတတ်တယ်အခုလဲငါအတွေ့တာအမျက်နိုးရဆုံးဆိုတဲ့တစ်ခုတည်းသောအရာကိုမှတိမ့်ပိုက်ရတယ်တဲ့လားကွာအသင်ဟာလူသားမဆန်လိုက်တာသူမရဲ့မျက်ရည်တွေကိုအကိုကမမြင်တော့သလိုအကိုပြောလိုက်တော့စကားတွေကိုလည်းကလျာမကြားနိုင်တော့နောက်ပြီးခရင်းကွာကိုတင်းကျပ်စွာဆုပ်ကင်ထားသောလက်အဆုံမှစည်းကြနေသည့်သွေးစတူကိုလည်းကလျာမမြင်နိုင်တော့ပါရေသနာစင်ပြောင်ကြီးခြေရင်းကိုရောက်သောအခါလမ်းယူဝမ်း၏အရှိမမြေကြီးတစုံကိုကောက်ယူလိုက်သည်ဇာတိမြေဟုတ်သည်ဘယ်မြေဘယ်ရေဘယ်နိုင်ငံစီကိုရောက်ပါစေဒီဇာတိမြေနှင့်သူမကိုမြည်သူကမှခွဲခြားရမရနိုင်တော့တေးလျင်မင်းဒီမြေကြီးကိုပိုက်၍သိမည်ဒါသူမရဲ့ဇာတိမြေကိုချစ်သောစိတ်ပဲဖြစ်ပါတယ်ကလျာသည်တန်ထိန်ချန်ချလိုက်ရင်စင်ပြောင်ကြီးပေါ်သို့တက်လိုက်သည်
စင်မြောင်မော်တို့တူမရောက်ရှိပြီးတိတ်မကြခင်မှာပဲအချက်ပေးခေအာတန်တို့ကျဲလောင်စွာမြည်ဟီးလာပြီးတူမတို့အားလုံးဤဖုံစာဝတီခီးစဉ်ကြီးကိုစတင်ရွေရှားခဲ့လီတော်သည်ခရီးပမတ်နှင့်အိမ်မောကြသွားသည်မှာနေဝင်ဤတရောချိန်မှာပင်အိယာနိုးတော်သည်ကလျာနေထိုင်ရန်အဆောင်ငယ်လေးသည်နန်းတော်ခုံဤအနောက်ဘက်အဆုံဆုံးတွင်တည်ရှိနေတော်လဲနန်းဆောင်မကြီးစီမှာပြန့်လွင့်လာသည်ဆိုင်းသံပုံတန်တို့ကိုတော့အတိုင်းသာကြားနေရပါသည်ဩအတော်လေးအပျော်ပါမှတ်လိုက်ကြတဲ့ဖမားတွေပါလားဟဲ့နေ့လေတဲကတီးမှုန်နေကြတာအခုချိန်ထိကိုမပြီးတော့ဘူးကလျာကညူဆူစွာတွေးတော်ရင်အိယာမှာထားလိုက်သည်အတန်ငယ်ရှုပ်ပွားနေသည့်သဖင်တို့ကိုတတ်တတ်ရဲ့ရဲ့ရှိအောင်ပြုပြင်သည်အဆောင်ငယ်လေးအတွင်းရှိပရိဘောကအစ်တတို့ထံမှာခတ်ဆူဆူပြင်းရှရှအနှံ့သည်သူမကိုအတော်လေးအာယုံနောက်ကြည့်စေ၏။ဩမင်းသမီးတော်နိုးနေပြီပဲ။နေသာထိုင်သာများရှိရဲ့လား။သူမသဖင်တို့ကိုဖိသက်နေစင်မှာပဲတုံဒီရောက်ရှိလာသည်။တုံဒီသည်မနှက်တုံးကနေမတူတော့ပဲပခုံးနှင့်လေပင်တဝိုက်တွင်အချွန်တက်များတက်ဆင်ထားသည့်ထူးဆန်းသောအစင်တစားတို့ကိုဝတ်ဆင်ထားကသူမ၏အနောက်တွင်လည်းပစ္စည်းပစ္စယချို့တဲဆောင်လာသည့်မိန်းကလေး၅ယောက်ခန့်ကိုမြင်တွေ့ရ၏။ကောင်းလိုက်တဲ့သဘေနေပါလားဟဲ့နတ်မောင်ပြီးဖြောင်းစင်းနေချက်ကတော့တုံဒီသည်သူမ၏သဘင်ရှင်များကိုကူညီဖိသက်နေရင်ကအားကြဟန်ဖြင့်ပြောလိုက်ခြင်းပဲဖြစ်ပါတယ်ငယ်စဉ်ကလေးဘဝကလေးကမေဖျားကိုယ်တိုင်ဆေးဘက်ဝင်အစီနှစ်တို့ဖြင့်မြေစဉ်စုံနယ်ပေးထားသောကြောင့်ကလျာ၏သဘင်သည်အယံကောင်းသည်နောက်ပြီးတုံဒီတို့ဟန်သာဝတီလူတွေလိုသဘင်ကိုအမဲကျင့်နေအောင်ထုံးဖွဲ့လေးမရှိရကြောင်းလဲအခုလိုတန်ဆွမ်းနေရခြင်းဖြစ်မည်ဟုထင်မြင်မိပါသည်အဖို့လဲရအောင်လေဖရာစုပန်ကလျာဒီညမှာအမင်းသမီးရောက်ရှိလာတဲ့အထိမ့်မန်နေနဲ့ယာမယာနာဇတ်တော်ကိုအသုံးတော်ခံကြဖို့ဘုန်းအရှင်မင်းတရားကြီးကမိန့်တော်ထားရှိတယ်။ယာမယန္နာအဲ့ဒါဘာကိုပြောတာလဲ။အော်မင်းသမီးတို့စီမှာယာမကာဒီပေါ့လေ။ကျမတို့စီမှာတော့ယာမယာနာလို့ခေါ်ကြတယ်။သိတ်ခမ်းရတဲ့အသုံးတော်ခံမှုပဲ။မင်းသမီးရှူစားကြည့်ဦးပေါ့။တုံနီဒီချောမောလာပါသည်ဟုမဆိုနိုင်သည့်အတိုင်းအသားရည်ဆိုးပြေညံ့ညောကကြည်ပျော်ရှူပျော်ရှိသောဗမာအမျိုးသမီးတည်းလေးတယောက်ဖြစ်ပါတယ်။နှစ်ဖူးကိုခက်ရှင်းရှင်းပေါ်နေလောက်အောင်အပြောင်သိမ့်ပြီးထုံးဖွဲ့ထားသည့်စရုံးငယ်လေးအပြင်ရေဘွက်ရေလိုင်းကလေးများလှုပ်ခန့်နေသည့်ဟန်ရက်လှုပ်ထားသည့်ခါဝတ်ရည်တို့သည်ကလျာလိုဆယံမင်းကလေးတယောက်အတွက်အစမ်းတရေရှိလာသည်ကတော့အမှန်ပဲဖြစ်ပါတယ်။နောက်ပြီးတုံကြီးဆိုသောမင်းကလေးကိုကြည့်ရသည်မှာတွက်လက်ချက်ချပုံရတော့လေသူမပေါ်ရင်ဥညွတ်ဝတ်တော်ကရိုသေလေးစားစွာဆက်ဆံခြင်းဒီပုံမရပေအယုဒ္ဓယာမာလာဆိုရင်တော့ဒီကောင်မလေးဤမယုမသိမလေးမစားဆက်ဆံပုံမျိုးနည်းဆိုရင်ရေအိမ်စေးကြောရသည့်ပြစ်ဒဏ်ဖြစ်စေပေါင်းတင်မျက်နှာရသည့်ပြစ်ဒဏ်ဖြစ်စေကောင်းကောင်းကြီးဒဏ်ပေးခံရမည်ဖြစ်တော့လေတုံကြီးဆိုသည့်မိန်းကလေးကဘာအပြစ်မှမပြုထားသည့်အတိုင်းပင်တချင်းလေးတညီညီနှင့်လွန်စာသေးငယ်လာသည့်ပြီးငယ်လေးကိုအသုံးပြုရင်သူမ၏သဘင်များကိုစိတ်ရှည်လက်ရှည်ဖီးတင်ပေးနေပြီပါတော့သည်သူ့ကိုဘာရောင်ပို့ပေးရမလဲဟဲ့ခင်မွေးတို့ဒီလိုလာစမ်းအဝါရောင်ပန်းရောင်ဟုတ်ပြီဟုတ်ပြီစင်စွဲစင်စဲစင်စဲယူခဲ့တိန်ဒီကကလျာနားမလဲတော့စကားများနဲ့အော်ဟစ်အမိန်ပေးတော့ခါအနောက်ကလိုက်လာသည့်မိမပြိုလေးများကအရှိသူတိုးလာကြသည်သူတို့လက်ထွဲတွင်ကင်နာသည်ကတော့အယောင်သွေးစုံလင်လာသည့်အစင်တစားပင်များပဲဖြစ်ပါသည်ကျမတို့ဗမာလူမျိုးတွေမယ်စင်စွဲအယောင်ကတိတ်ပြီးကြက်တည်ရှိတာပဲဒီညတော့မင်းသမီးရဲ့ညဆိုတော့ဒီအယောင်လေးပဲဝတ်လိုက်ပါတုံဒီကသူမသဘောနဲ့သူမရွေးချယ်ထားသည့်အဖြူမဟုတ်အဝါမဟုတ်ခန့်ကျင်ကျင့်အယောင်ရှိသည့်ဝတ်စုံတစုံကိုသူမအားဝတ်ဆင်စီခဲ့သည်ပိုးစားတစားကိုယင်းနှင်းလွှားကတင်းကျက်စွာစီးနှောင်ရသလိုအနှက်ရောင်အပြာကြီးကွက်ခတ်ထားသည့်ခါဝတ်ကလည်းကျမ်းပြင်ပေါ်အထိပုံချနေရလောက်အောင်ရှည်လျားသည့်အတွက်လမ်းကိုဂယူးတဆိုင်မလျှောက်ဘူးဆိုလျင်ကွဲထွက်ပြီးပေါင်ရင်းထီပင်ပေါ်သွားနိုင်လေ၏ကျမတို့ဟန်တာဝရီမှာသဘင်ကိုဖားလျားချရဲဆိုတာအပူတယ်ပဲမင်းသမီးရဲ့မိန်းကလေးများဟာဟောဒီလိုသဘင်ကိုကြစ်နေအောင်ထုံးဖွဲ့ထားပါမှချက်သေးရှိတာနောက်ပြီးချက်တည်ရှိအမျိုးသမီးတိုင်းဟာဖန်တမျိုးမျိုးကိုအမြဲတမ်းပြန်ဆင်လေးရှိကြပါတယ်
နဖူးပြင်ကိုရှင်းရှင်းလင်းလင်းမြင်ရစေရန်အတွက်ရှိသမျှသဘင်အားလုံးကိုစွန့်ယူထုံးဖွဲ့ခံရသည်မှာနာကျင်လွန်းလာပေသည်နောက်ပြီးတော့ကလျာတို့ဆေးရန်အမျိုးသမီးတို့သည်ပန်းပန်လေးမရှိတခါတလေပွဲလန်းသမီးရှိမှသာလျှင်ပန်းကုန်းငယ်လေးများကိုနတ်တဲဆက်နာတဲ့ချိတ်ခါပန်းစင်လေးရှိကြပါတယ်ဒီလိုပန်းစင်ကြတာကလည်းကကြေတယ်လူမျိုးဖြောပြေးရေးလူတန်းစားရေလောက်တာဟန်တာရီလူတွေကတော့ထိုးတော့မဟုတ်အမျိုးအစားစုံလင်လှသောပန်းတို့ကိုပန်းအုပ်ထိုးထားတဲ့ကဲ့သို့ပင်ခေါင်းတစ်ခုလုံးဝေးစားနေအောင်ပန်းစင်လေးရှိကြပါတယ်ယခုလဲသူမနဘေးရှိဘန်းငယ်လေးတဲတွင်အယောင်သွေးစုံလင်လှသောပန်းတို့ကိုမြင်တွေ့နေရပါတယ်နင်းစီလိုစပယ်ပန်းလိုမျိုးတော့ကလျာတိတော့လဲအခြားထူးထူးဆန်းဆန်းပန်းတွေကိုတော့သူမမမြင်ဘူးကြီးထို့ကြောင့်အားလုံးနဲ့အမွေးပြန်ဆုံးဟုထင်သည့်ဝှစ်ဆံဝါလေးတစ်ပွင့်ကိုကလျာကောက်ယူလိုက်သည်မွေးလိုက်တာနော်ဒါကိုဘာလို့ခေါ်လဲမင်းသမီးကတိတ်ဟိတ်ပြီးရွေးတတာပဲဒါကိုကန့်ခေါ်ပန်းလို့ခေါ်တယ်ပန်းကအမင်းနဲ့မပွင့်ဘူးအခုလိုຫນွေဦးချိန်မှသာပွင့်တာကန့်ခေါ်ဟုတ်လားဟုတ်ပါတယ်မင်းသမီးရဲ့တုံဒီကခတ်တိုးတိုးလေးရေမောလိုက်ရင်ကလျာရွေးချယ်လိုက်သည့်ဝှစ်ဆံဝါလေးကိုစတုံးနှပေးတွင်ပန်းစင်ပေးလိုက်သည်အောင်နွားတွင်တည့်ရွက်ရှိရှိလေးများပါသည့်ဝှစ်ဆံဝါကလေးကသူမ၏ပဒုံးရောင်ဆန်ကေတာတို့နှင့်ပနံတင့်လွန်လာသည်ဟုထင်မြင်မိပါသည်ညနေချင်းဆိုင်ရှိကိုလုံးပေါ်မှန်ထဲတွင်ဗမာဝှစ်ဆုံကိုဝှစ်ဆင်ထားတော်လဲဗမာအမျိုးသမီးတို့နှင့်မတူတမူထူးခြားစွာကြော်ရှင်းနေသည့်ကလျာ၏ကိုဟန်ကမှုံပြပြလေးထင်ဟက်လျက်ရှိပါသည်ဗမာဝှစ်ဆုံကိုပထမဦးဆုံးဝှစ်ဆင်ဖူးခြင်းဖြစ်သောကြောင့်အနှဲငယ်စိတ်ချင်းကြက်ရတော့လဲမထင်မှတ်စွာဆွဲသူမနဲ့လိုက်ဖက်နေသည်ဖြစ်သောကြောင့်ကလျာကျေနပ်သွားရသည်ဒီညတော့ကလျာအလှဆုံးဖြစ်သွားပြီပေါ့ကဲကဲပွဲကြည့်ချိန်လဲနီးပြီဆိုတော့တို့အားလုံးသွားကြစို့တုံနီသည်ကလျာအားမင်းသမီးဟုမခေါ်ဘဲခင်မင်းရင်းနှီးဟန်ဖြင့်ကလျာဟုခေါ်သည်ထို့နောက်ကလျာ၏လက်ကိုဆွဲကင်ရင်းနန်းဆောင်ငယ်လေးအပြင်ဘက်သို့ခေါ်ဆောင်လာခဲ့သည်ကလျာသည်သူမကဲ့သို့မိဖုရားလောင်းလျာမင်းသမီးတစ်ပါးကိုငယ်ပေါင်းကြည့်ပေါ်တငယ်ချင်းမတစ်ယောက်ကဲ့သို့အတင်ရဲစွာဆက်ဆံနေသည့်သုံးဤအားနားမလည်နိုင်စွာကြည့်ရှုရင်သူမအနောက်မှလိုက်ပါခဲ့လေတော့သည်ဟန်တာရီသားတို့သည်ရွှေကိုအလွန်နှစ်သက်တန်ဖိုးထားကြသူတွေမှန်နန်းတော်အဆောက်အုံတွေအသုံးဆောင်ပစ္စည်းတွေကိုကြည့်ရှုရင်သိရှိနိုင်ပါတယ်တရက်တရက်သုံးလုံးပြောဆိုနေကြတဲ့ဇကားတွေမှာရွှေဆိုသည့်ဇကားကိုမပါမဖြစ်အသုံးပြုကြလေရှိသလိုနန်းဆောင်ခေါင်မိုးမှစခြေထောက်ချသည့်ကျမ်းမြင်သည့်ရေတောက်သည့်ရေတကောင်းကစတတွေးထွေးရသည့်ထွေးကန်သည့်ဖိတ်ဖိတ်လန့်အောင်ရွှေချထားသည့်မှာရွှေခစ်ကြီးတစ်ခုကိုထီထောင်နေရသလားပင်အောင်မေးရပါတယ်ပွဲကြီးဆောင်သည့်နန်းတော်ခုံကြီးတောင်းပန်အစွန်းဆုံးတွင်တည်ရှိပြီးအဆောင်တွင်းရှိနေရများတိုင်လုံးကြီးများအားလုံးကိုရုပ်လုံးရုပ်ကြတို့ဖြင့်တစားဆင်ထားပါတယ်အလျံတညင်းကြီးတောက်လောင်နေသည့်မိတိုင်ကြီးများကြတွင်လည်းရွှေရောင်တောက်ပနေသည့်လူရုပ်နတ်ရုပ်များသည့်အသက်ဝင်ကားဆင်းသက်လာတော်မူမလားထင်မှတ်ရလောက်အောင်ပင်အသက်ဝင်လွန်လာပါသည်အဆောင်တော်တစ်ခုလုံးအပြည့်ခင်းထားသည့်ကြက်သွေးရင်ရောင်ကော်စောကြီးမှလည်းခြေတလန်းနှင်းလိုက်တိုင်းမြုပ်ဝင်လူသွားမတတ်ပင်ဤဆက်ညံ့ညောလွန်လာကြသည်ထိုနီဆွေဆွေကော်စောကြီးတစ်ဖက်ထိပ်တွင်အလွန်တရာခမ်းနားလာသည့်ရိုးရာဆိုင်ဝင်းကြီးတခုရှိနေပြီးအခြားတစ်ဖက်မှာတော့အေးဝဲစားမျိုးမျိုးနှင့်ထိုင်ကုံရှည်များခင်းကျင်းထားသည့်ကိုမြင်တွေ့လိုက်ရ၏မှန်စီရွှေချထားသည့်ခုံရွှေကြီးတည်တံ့ချထားသည့်ခုံများရှိတကယ်သို့ရွှေရောင်ကိုအသုံးမပြုထားဘဲအညိုရောင်ကြက်သွေးရောင်စသဖြင့်တုပ်ထားသည့်ခုံရှည်များကလည်းသူ့နေရာနှင့်သူအစီခင်းကျင်းထားလျက်ရှိသည်လာလာကလျာဒီမထိုင်ပွဲကြည့်ဆောင်တဲ့သူရောက်ရှိသွားပြီတယောက်တည်းကြောင်တက်တက်လေးဖြစ်နေသည့်ကလျာကိုတုံဒီကအလိုက်တည်တည်ခေါ်ဆောင်ကနေရာပေးလိုက်သောကြောင့်သိပ်ပြီးတော့အိန္ဒိယမပြတ်ဟုဆိုရပေမည်ကလျာအတွက်ခင်းချင်းထားဟန်သူသည့်ချွေရောင်ထိုင်ကုန်ရှည်လေးမှာဂရီဘာဖုံးတို့ဖြင့်ခင်းချင်းထားသည့်အတွက်ထိုင်ရသည်မှာတတ်တောင့်တတားရှိတော်လဲခြေလွင်းနှင့်ချထားသည့်ပုံစံမျိုးမျိုးရှိသောရွှေကလက်ငယ်လေးတွေကတော့ခါဝှစ်ရှည်ကိုမနိုင်မနှင်းဝှစ်ဆင်ထားရသည့်သူမအတွက်အတော်လေးစိတ်အနှောက်ယှက်ဖြစ်စေသည်ဟဲ့အယုဒ္ဓယပါလာတဲ့ယူဒယမှာဆိုတာအဲ့တယောက်လားဟုတ်ပါမမဖေရရဲ့ကြည်ပါအောင်ပုံစံကူကဥတီဥကြောင့်လဲရေးချင်းစရာဘေးပတ်လေကိုစူးစမ်းလေ့လာကြည့်မိတော့သူမကိုကြည်ရင်တီးတိုးရေမောနေသည့်အမျိုးသမီးအချို့ကိုတွေ့ရသည်ညနေချီတို့ကိုလူရာထက်ပို့ပြီးလိမ့်ကျထားသည့်ထိုမျိုးသမီးတို့သည်ငှက်မွေးရတောင်ကြီးများကိုရင်းတွင်အက္ခါတစ်ဖက်ဖက်ခတ်နေကြပြီးတချို့ကတော့ဆေးဘောလိမ့်ကြီးများကိုအငွေတထောင်ထောင်ထအောင်ဖွာရှိုက်လျက်ရှိပါသည်
ဖမားအမျိုးသမီးတို့သည်ဆေးလိပ်ကိုလွန်စွာချိန်နှက်တတ်ကြသောကြောင့်အစိတ်အဆန်တည့်ရွက်စန့်သည်တို့ကိုမိမိနှစ်သက်သလိုအချောက်လှမ်းကလိတ်တောက်လေးရှိသောကြောင့်ယခင်တည်းကသူမကြားခဲ့တော်လဲနဘေးရှိလူတစ်ယောက်လုံးမှုန်ထူသွားရလောက်တောင်အထိဤမျှတဖွာဖွာရှိုက်ဖွာနေလိမ့်မည်ဟုမထင်ခဲ့မိကြ။တုံးကြီးသူတို့ကဘာတူတွေလဲဘာတွေပြောနေကြတာလဲဘယူဆိုင်မနေနဲ့မင်းသမီးအလကားမိမကြီးတွေအားနေသူများအတင်းဖြင့်ပြောဖို့ပဲစဉ်းစားနေကြတာတုံးကြီးကထိုမိမများကိုမျက်ဆောင်ထိုးရင်းပြောသည်တုံးကြီးသည်ထိုမျိုးသမီးများနဲ့တိတ်ပြီးအစေးမကတ်သလိုထိုမျိုးသမီးများကလည်းတုံးကြီးအားတိတ်ပြီးကြည်သာဟန်မရှိကြသူတို့တွေကမိဖုရားငယ်တွေပါမင်းသမီးရဲ့ဖုန်းတော်ဖုရားကြီးရဲ့အဖက်လှုပ်ခြင်းတော့မခံရတဲ့မိန်းကလေးတွေပေါ့ကလေးရကသူတို့ထပ်ပူလှလို့မနာလိုဖြစ်နေကြတာလေ။တုံးကြီးကသူမတို့နှုတ်ဦးတဲ့တော့နားလည်မိဖြစ်တော့ဆင်းရဲစကားနဲ့အာဘတရားစကားတင်းဆို၏။တုံးကြီးပြောတာလည်းဟုတ်တော့ဟုတ်ပြီ။ထိုမိမတွေပြောသည့်ဗမာစကားကိုနားမလဲတော့လဲတုံးကြီးနှင့်အတူသူမပါရောပြီးမျက်မုံးကြိုးခံနေရပြီဖြစ်ချင်းချောင်းကိုအမျိုးသမီးအုပ်စု၏အမူအရာနဲ့ပြောဆိုပုံတွေကိုကြည်ရင်ကလေးရတိလိုက်မိသည်။ထိုစဉ်ချိန်မှာပဲတုံးကြီးကမင်းသမီးดูดูถอดวีวะไลหูมามีพยาฆองญีลาบีข่องมีพยาโซราบะดูแลซานนาเดวีมีพยาโกပြောดาလေမင်းသမီးရဲ့တို့ດີရဲ့မီพยาฆองญีပေါ်ကလျာဒီတုံနီပြောသည့်အတိုင်းดูถอดဝတ်တိုင်းယင်ตุမညွန်ပြာยาကိုជីလိုက်ရာအသားရည်ညိုစိမ့်စိမ့်ရှိပြီးကိုဟန်သွေလျာຫນွယ်ပြောင်းသည့်အသက်လက်ရွယ်အမျိုးသမီးတို့သည်ตุမတို့နှစ်ဦးရှိရာသို့ဖြည်းဖြည်းချင်းလျှောက်လန်းလာသည်ကိုတွေ့ရသည်သောမျိုးသမီးသည်နဘေး၌ရက်တောင်ခတ်နေသည့်အမျိုးသမီးများကဲ့သို့အလွန်အမင်းပြင်ဆင်ချေတတ်မှုမရှိဘဲတာမန်အယောင်တာမန်အဝတ်စားတို့ကိုသာဝတ်ဆင်ထားတော်လဲထိုမျိုးသမီးများထပ်ပင်ချက်တည်ရှိလာပေသည်ဟုကလျာထင်မြင်မိ၏ဆန္ဒဒေဝီဆိုသည့်အမျိုးသမီးသည်ကလျာသို့ရှေ့သို့ရောက်သောအခါကလျာ၏လက်ဆောင်ကိုခင်မင်းရင်းနှီးဟန်ဖြင့်ဆုပ်ကိုင်လိုက်ရင်းထထညီမလေးစုပန်ကလျာချင်းဝတ်တွေတိတ်ပြီးလိုက်နာနေဖို့မလိုပါဘူးကွယ်ဟုဆင်းရဲစကားကိုပီသားစွာပြောဆိုလိုက်သောခေါင်မီပြားကြီးဤစရစကားကြောင့်ကလျာအံ့ဩသွားရသည်ဆန္ဒဒီဝီသည်မိပြားခေါင်ကြီးတပါပီသားစွာတွင်တိုင်းပြည်ရေးရာတို့တွင်အသုံးပြုနိုင်ရန်သူမတို့ဘာသာစကားကိုအကျွမ်းတဝင်လေ့လာထားပုံရ၏မာဖျားကဆင်းရဲဘာသာစကားကိုလေ့လာနေတာမကြသေးတော့လွဲခဲ့ချော်ခဲ့သည်ရှိရင်ခွင့်လွတ်ွယ်နော်မလွဲပါဘူးခေါင်ဖျားမေခါခေါင်ဖျားရဲ့ဆင်းရဲစကားတွေဟာတိတ်ပြီးတော့ပီသားလွန်လာပါလေခေါင်ဖျားလို့မခေါ်လဲရပါတယ်ညီမရေမမတို့မဟုတ်မဖျားလို့ပဲခေါ်ပါရေချားမြေချားကလာခဲ့ရတာဆိုတော့တယောက်တည်းအထီးကျန်နေမယ်ထင်တယ်။နောင်များအားတယ်ဆိုရင်မဖျားရဲ့အဆောင်ကိုလာပြီးစကားစမြည်ပြောလဲပေါ့ဟုတ်ပလားခေါင်ဖျားကြီးကသူမ၏လက်ဆောင်ကိုဆွဲကင်ကခုံရှည်ပေါ်တွင်ပြန်ထိုင်စေ၏ဟန်တာဝရီဤမိဖုရားခေါင်ကြီးတယောက်ကသူမကဲ့သို့တစားကန်သာသာမိဖုရားတစ်ပါးကိုယခုလိုနှွေးထွေးကျင်နာစွာဆက်ဆံလိုက်ခြင်းကြောင့်ကလျာမှာခေါင်မိဖုရားကြီးရများစွာကြည်ညိုလေးစားသွားရလေသည်ကဲကဲကျန်တဲ့ညီမရဲ့အလုံးလေတတ်တာသလိုနေကြပါကွယ်ဘဝရှင်မင်းတရားကြီးဟာဒီညအတန်ငယ်အလုံးများနေတာကြောင့်ကြွချီလာနိုင်တော့မှာမဟုတ်ဘူးဆိုတော့ဒုညမတွေပဲဇက်တော်ကြီးကိုဆက်လက်ရှူစားကြတာပေါ့ခေါင်ဖျားကြီးဤစကားဆုံးသည်နှင့်ရွှေရောင်ချံငယ်လေးအတွင်းရှိတူရိယာသမားတို့၏မြိုင်ဆိုင်လှသည့်ရိုးရာတီလုံးတန်ကပွဲကြည့်ဆောင်ကြီးတစ်ခုလုံးကိုဖုံးလွှမ်းသွားလေတော်သည်ဟန်သာရီသားတို့၏ရိုးရာဂီတတန်သည်တူရိယာအားလုံးကိုအာဘတရာတီမှုရသောကြောင့်စတင်နားထောင်ကားစားကပွက်လောဆူညံရိုက်နေသည်ဟုထင်မိတော်လဲယခုကဲ့သို့အာယုံဆိုင်နားထောင်ကြည့်လိုက်သောအခါဆိုးတော့မဆိုးလာကြီးတို့ရတွင်တစ်ချက်ချက်ခြွန်ကနေရိုက်လိုက်သည့်ကြေးပြားကြီးနှစ်ချက်ဤအတန်ကတော့ကလျာကိုမကြာခဏပင်အထိတ်တလန့်ဖြစ်စေ၏ခေါင်ဖျားကြီးဆံမြန်းတော်မူနေသည့်ထိုင်ကုန်ရှည်ကိုကြည့်လိုက်ရင်မှန်ဆရွှေစားလေးများအချွန်တက်များနှင့်တစားဆင်ထားသည့်ခုံရှည်သည်ခေါင်ဖျားကြီးတို့လိုတော်ဝင်မျိုးနွယ်တွေထိုင်ရန်အတွက်ဖြစ်ပြီးတစ်ဆေးတုတ်ခုံငယ်တို့မှာတာမန်မိဖုရားများအတွက်ခွဲခြားထားခြင်းဖြစ်ကြောင်းကိုကလျာသဘောပေါက်မိသွားသည်။သူမတို့ခင်ကျင်ပေးထားသောခုံရှည်မှာခေါင်ဖျားကြီးကဲ့သို့မှန်ဆရွှေစားတွေမပါတော့လဲရွှေပိန်းများချထားသည့်အတွက်မိဖုရားတစ်ပါးအနေနဲ့သူမအစဉ်တန်းမှာတိတ်ပြီးနှင်ကြလှမိဟုမထင်ပေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ဒီတနေ့ကျွန်တော်တင်ဆက်ဖော်ပြပေးသွားတဲ့အပိုင်းအရာလေးပြီးသွားရင်တော့နောက်ရက်ဒီမှာလည်းကျွန်တော်တို့ကြံရှိနေတဲ့အပိုင်းများကိုထပ်မံပြီးတော့ဖော်ပြပေးဦးမှာပဲဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ရက်များမှာတော့ထပ်မံဆုံးတွေ့ကြသေးတာပေါ့ဗျာ